iCloud 5 mine တစ်ပိုင်း official method ပေါ့ official method user log ထည့်ထားတယ်ဒါကြတော့2လည်းမလို့ကွန်ပျူတာလည်းမလို့လက်ပေါ်တဲ့အကုန်ပြီးမြဲအကွက်ကလေးရောနော်ဒါဆိုရင်ကျွန်တော်ဒါကြတော့ကျွန်တော်ဒီလိုမျိုး story ပေါ်တဲ့အလုံးတွေလည်းရတယ်လို့ story မပေါ်ထပ်တော့မပေါ်တဲ့အလုံးတွေလည်းရတယ်အဓိကကတော့ကျွန်တော် chain password ပေါ့နော် chain password method နဲ့သွား chain password method သွားလိုက်ရင်အခုကဒီကဆိုရင်သူက authorize ပေါ့နော် authorize တခြားဖုန်းမှာလောင်းဝင်ထားတဲ့တခြားဖုန်းမှာသူကကုတ်တော့ပို့မယ်ပေါ့အဲ့လိုပုံစံတခြားဖုန်းရဲ့ other phone လို့ပြရတယ်ဆိုတော့ other phone မှာကုတ်တော့ပို့မယ်အဲ့ကုတ်ကိုထည့်လိုက်ရင်သူက password chain လို့ရပြီအမှန်လည်းသိမကောင်းဟောအဲ့ဆိုရင်ဒီနေရာမှာကျွန်တော်တို့ကဘာပြန်တောင်းအောင်လုပ်မလဲဆိုတော့ကျွန်တော်ကလူမျိုး password ကုတ်ကလေးဒီ password ကို3.6လုံးပြန်တောင်းအောင်လုပ်ပြီးရမှာအဲ့တော့အခုဒီကောင်က sign in ပြန်နှိပ်လိုက်မယ် chain password နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော် other phone ဆိုတဲ့ဟာလေးတောင်းတယ်အဲ့ကျွန်တော် cancel ရနှိပ်မရလို့နှိပ်မရလို့ဆိုတော့မှန်းသိမကောင်းတော့okay ဒါဆိုရင်ကျွန်တော် share လုပ်လိုက်okay ဒါဆိုရင်ကျွန်တော်လုပ်ပြီးပေါ့နော်ပြီးသွားပြီပေါ့ဒါကွန်ပျူတာလည်းမလိုဘူးတူးတွေလည်းမလိုဘူး PC လည်းရွက်ပြီးကြိုးထိုးကြအောင်မလိုတာဒါဆိုရင်ကျွန်တော် sign in ရ security ရပြန်ဝင်မယ် chain password နှိပ်လိုက်မယ်အစောနာကကျွန်တော်တို့ဒီ other phone တောင်းတဲ့ဟာလေးကအခုဆိုရင်ကျွန်တော် password ကိုတောင်းသွားပြီ password ကိုတောင်းလိုက်မယ်ပြီးသွားရင်ကျွန်တော် chain password ကို chain လိုက်မယ်ပေါ့ new password ရအဲ့တော့ကျွန်တော်တို့โอเคဒါကျွန်တော် password ကို chain လိုက်တုံးတော့ဆိုင်အောင်password ကိုကကျွန်တော်မှန်ဦးဖြစ်နေကျွန်တော်ထည့်ဒီကောင်ကဒီဘေးလည်းနှိပ်မရအောင် password ကိုအကြီးထားနေတာ password ကိုအကြီးကနှိပ်မရ YUI O ခွန်3.3 YUIO ခွန်3.3 okay ရှိတောင်းတော့ဆိုင်အခုနပါတော့ password ကိုအကြီးမပါတယ်လို့တော့ဖြစ်နေတာအကြီးမပါဒီဒါဆိုကျွန်တော် C တစ်လုံးလေးကို copy သွားယူထားရတာနော် C အကြီးတစ်လုံးလေးကို copy သွားယူထားတာတခြားနေရာနေပြီးွားရင်